ထိုင်ရိုးရဲ့ဆရာချင်းမာစတာကြောင့်စိုက်ကျော်ရတာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်Universe West Yangon 2018တယောက်လည်းဖြစ်တယောအမှုပညာရှင်တယောက်လည်းဖြစ်တဲ့ Morey Nunuke ဟာ Morey Jujuke တန်နာဘူးယွင်းဝင့်လွာအောင်ခိုင်ကြည်ပြားလို့နဲ့ Iruma Wedding Studio မှာ Iruma အတွက်ဓာတ်ပုံရိုက်ကူးရေးလုပ်ခဲ့ပါတယ် One Go We Love Iruma အခုချိန်မှာတယောဖြူဖြူမှုတွေနဲ့ဓာတ်ပုံရိုက်ကူးရေးတွေကိုမျှတအောင်လုပ်နေပြီးအခွင့်အရေးရရင်တယောဆောင်ဘက်ကိုခြေလန်းလန်းသွားမယ်လို့ဆိုပါတယ်ဒီဒီရောပွဲရဲ့အတွက်ကိုလည်း schedule ကချိုပြီးတော့ဖယ်ထားပြီးသားလေ။ဒါဒီ photo shooting တွေတက်ဆိုတော့ချိုပြီးတော့အချိန်လေးရှိတယ်အတွက်ကြောင့်မလို့ညီမတို့ဒီနှစ်ခုကို balance နေအောင်တော့အကောင်းဆုံးလေးတော့လုပ်ပေးဖြစ်ပါတယ်။ဒီကဘောနော်အကောင်းဆုံးလေးလုပ်ပေးဖြစ်မယ်ဒီကိုနဲ့ဆက်ဆံရတဲ့သူတွေအဆင်ပြေစေမယ်ဆိုရင်တော့အကျင့်ရပါပြီဟုတ်။ပြောဆောင်တဲ့ပတ်သက်ပြီးတော့ကန့်လန့်လာတဲ့အခွင့်အရေးပေါ်မူတည်ပြီးတော့ညီမအကောင်းဆုံးစူးစမ်းသွားပါပါ။အခုလည်း share photo shooting နဲ့နောက်ဒီဒီရောထိုးတဲ့အပိုင်းပြီးတော့Miss Universe ရန်ကုန်စုရထားတဲ့အတွက်ကြောင့်မလို့အဲ့အတွက်ကိုလည်းပြင်ဆင်နေရပါတော့ဟုတ်ကဲ့အလမေတယောက်အနေနဲ့ရှိသင့်ရှိထိုက်တဲ့အရေးချင်းနဲ့စိတ်ဓာတ်ပိုင်းဆိုင်ရာတွေကိုနူနူကေကမျှဝေပေးခဲ့တယ်လို့သူအနေနဲ့ Miss Universe ရန်ကုန်နဲ့ပူးပေါင်းပြီးအမှုပညာလုပ်ငန်းတွေအပြင်လူမှုအကျိုးပြုလုပ်ငန်းတွေလှုပ်ဆောင်သွားဖို့ရှိနေပါတယ်ကျောင်းမှာဘာဒီဘယူတီဘရန်ဆာတုံးကိုအပြည့်စုံပါမနော်အဲ့ဒါအပြည့်စိတ်သက်ပိုင်းဆိုင်ရာပရိသတ်စိတ်လေးရှိရမှာပေါ့နော်အဲ့လိုဆိုတော့အဲ့ဒီ၄ခုစလုံးကိုညီမတို့ Miss Universe ရန်ကုန် organization နဲ့အတူပူးပေါင်းပြီးတော့အမှုပညာလုပ်ငန်းတွေအပြင်လူမှုအကျိုးအပြုလုပ်ငန်းတွေမှာလည်းပါဝင်ဆောင်ရွက်သွားဖို့ရှိပါတယ်အခုဒီလ28ရက်နေ့ဇွန်လ28ရက်နေ့ကျောင်းညီမတို့မုံရွာကပတ်တန်စွန်းကျောင်းမှာသွားပြီးတော့လှူဖို့ရှိပါတယ်ညီမတို့သာရလင်းပရိသတ်ဖွဲ့နေပါအဲ့ဆိုတော့ညီမတို့အခုဆိုရင်အတန်လဲသွင်းနေပါတယ်မျက်မြင်မြင်ចောင်းသားလေးတွေတော့လည်းအတန်လူပေးနေပါတယ်ဒါကတော့ Miss ចောင်းမှာမဟုတ်ပါဘူးဒီလူသားတိုင်းပေါ့နော်ကိုအသက်ရှင်နေရတဲ့အကာလအတွင်းမှာဒီတဦးတယောက်အတွက်ဒါမှမဟုတ်လူလူသားတွေအတွက်ကိုတစ်ခုခုအကျိုးရှိစေမယ်အရာလေးတစ်ခုခုလုပ်နိုင်နေတယ်ဆိုရင်တော့ဒါလူဖြစ်ရကျွတ်တယ်လို့ညီမခံယူထားတဲ့အတွက်ကြောင့်ပါဟုတ်ကဲ့